ပါဝါလို့ကြည့်မယ်ကျွန်တော်ရွှေရှမ်းပါကျွန်တော်ဒီကောက်ဗီဒီယိုတင်လာလေးကအချိန်တနေ့ကြာသွားတဲ့အတွက် Step 2, data backup in your Google Photo. Google account ku Google Plus social network developer Google Photo phone original high quality ne Google Photo ga store Double resolution 16 MB at store ကျွန်တော်တို့ video solution နဲ့ 1080 high digital HD တို့ login အပြင် ကျွန်တော် Google Photo ရဲ့ဒီ framework က အလုပ်လုပ်ပုံကပေါ့နော် AIMI identity artificial intelligence and machine learning identity based ဖြစ်လာကြမလို့ photo တိုင်း video တိုင်းကိုလည်း ကျွန်တော်တို့ group တက် album တက် ကျွန်တော်တို့ ခွဲပေးထားပါတယ် ကျွန်တော် လူဆို လူပုံ တက် နေရာ ဆို နေရာ ပုံ တက် အရာဝတ္ထု ဆို အရာဝတ္ထု တက် အလုပ်ပုံ တွေ ကို ကျွန်တော် ခွဲခြားပြီးတော့ store လုပ်ပေးထားပါ ပြီးတော့ ကျွန်တော်တို့ file တွေ folder တွေ document တွေ file ဆို ရင် zip file raw file audio format ပြီးရင် image file text file ပြီးရင် video file နဲ့ ပတ်သက် ပြီးတော့ ကျွန်တော်တို့ store လုပ်ချင်ရင် Google က နေ မဲ့ provide လုပ်ထားတဲ့ G drive Google drive မှာ သွားပြီးတော့ store လုပ်လို့ရပါတယ် ဒါတွေ store လုပ်ဖို့ အတွက် တော့ ဟုတ်ပါ ပြီ တော်တော့ ဒီ data တွေ အားလုံး ကို store လုပ်ဖို့ အတွက် ကျွန်တော်တို့ကို ကျွန်တော်တို့ဆိုတာထပ်ပေါ့နော်ဒီ Gmail account activate ဖြစ်တာတဲ့ ID ပေါ့ identification အပေါ်မှာ Google Photo ကနေပြီးတော့ ကျွန်တော်တို့ကို 15GB free ပေးတယ် 15GB ကိုနည်းတယ်လို့မလို့ပါနဲ့ 15GB တော့ free ရတာပါ ရှားတာကိုယူလိုက်ပါ အကျဲ ကိုက 15GB နဲ့မလောက်ဘူး ကိုယ့်စီမှာ တိမ့်ကြ data တွေ တအားများနေတယ် ဆိုလို့ရှိရင် ကျွန်တော်တို့ Google One ကိုတွက်ရောက်ပြီးတော့ ဒီ Google က offer ပေးတဲ့ membership plan တွေကိုလည်း ဝယ်လို့ရတယ်ဒီချိန်ဒီကာလမှာဒီပလန်တွေကိုမဝယ်ဖို့တော့တိုက်တွန်းနဲ့ဆက်ဆက်ဆုပ်ခဲ့ဒါဖြစ်လို့လဲဆိုတော့ လောက်ကောင်းနေတဲ့မှာကိုယ့်ရဲ့အရေးကြီးတဲ့ data တွေ ပါထားဘူးတော့လိုရတယ်ဆိုတော့ကျွန်တော်တို့အော်အော့ဖ်ဒေတာတွေအားလုံးကကျွန်တော်ဂူဂယ်ရဲ့စာပါမှာလည်းရှိမယ်ကိုယ့်ရဲ့အင်ရှင်နဲ့ဒီဗိုက်စ်ထဲမှာလည်းရှိမယ်ဆိုလို့ရှိရင်ဒေတာတွေနဲ့ပါမှာကိုယ်စီကကြည့်ပြရမလို့တော့ပါဘူးအချိန်မရွေးကိုယ့်ရဲ့ဒေတာတွေကိုပြန်ကြည့်နိုင်တယ်ဆိုတော့ကျွန်တော်ဂူဂယ်ဖိုတိုနဲ့ဂူဂယ်ဒရိုက်သုံးပုံသုံးလေးလေးကိုပြန်ကြည့်ပေးသွားမယ် ဖေဘုတ်တို့ဗိုက်ဘာတို့အင်စတာဂရမ်တို့တယ်လီဂရမ်တို့ဝတ်ဆပ်တို့ဝီချက်တို့အစားရှိတဲ့ဆိုရှယ်မီဒီယာပလက်ဖောင်းတွေနဲ့ချိတ်ဆက်နေမယ်ပြီးတော့ကျွန်တော်တို့ဒီအွန်လိုင်းအင်တာနက်ဘန်ကင်းဖြစ်တဲ့ KBZCB AYA Wave True Money အစားရှိတဲ့ကျွန်တော်တို့ Money Online Changing တွေနဲ့ချိတ်ဆက်နေမယ် link ဖြစ်နေမယ်ဆိုလို့ရှိရင် ကိုဖုန်းကိုရသွားတဲ့ဒီတခြားတအူကပေါ့နော်တချို့နောက်တဲ့လူတွေရှိပါလူကြီးမျိုးတချို့တဘောပေါက်နားလည်လူတွေပေါ့နော်သူကဘာလို့လဲဆိုတော့ဒီဖုန်းကိုရသွားမယ်ဒီဖုန်းကပါတဲ့စင်ကတ်ကိုသူကရိုက်ထုတ်ပြီးတော့လွတ်ပြလိုက်မှာမဟုတ်ဘူးဒီစင်ကတ်ဟာပါတယ်နဲ့ချိတ်ဆက်နေတယ်ပါတယ်နဲ့ link ဖြစ်နေတယ်ဆိုတော့ဟိုတိုက်မှာပါဖိုးကကြိုက်ရင်တော့ပို့ပြီးတော့မှဆုံးဆုံးမှုတွေညပါလိမ့်မယ်စင်ကတ်လောက်ချမဲ့စာမှာနော်ဒီကိုယ့်ရဲ့စင်ကတ်ရဲ့တက်ဆိုင်ရာအော်ပရေတာကိုဖုန်းဆက်ပြီးတော့စင်ကတ်ကိုပိတ်ခိုင်းမှာပေါ့မှန်ပါတယ်လူကြီးမျိုးမှန်ပါဒါလည်းမှန်ပါတယ်ဆိုတော့ကျွန်တော်တခါတင်ရမှာကျွန်တော်အော်ပရေတာကိုဖုန်းဆက်လို့ရှိရင်အော်ပရေတာဖုန်းကိုချက်ချင်းမဝင်တာနဲ့
ကိုကြောင့်ကိုယ့်ရဲ့စင်ကာကိုစင်လော့ချထားတဲ့ဖုန်းထဲမှာကျွန်တော်စင်ကာကိုစင်လော့ချထားမယ်ဆိုလို့ရှိရင်အခြားသောကောင်းတဲ့ပနီဆယ်လေးတွေရှိပါတယ်။ဒါမှကျွန်တော်ဒီဗီဒီယိုထဲမှာတော့ထည့်မပြောတော့ဘူး။စင်လော့ချထားပြီးရင်လည်းကျွန်တော်တို့သတိထားမယ်အချက်မှတ်ချက်ရှိပါတယ်။ပထမတစ်ချက်ကတော့ကိုယ့်ရဲ့စင်လော့ရဲ့ဖိတ်မှာပါတယ်။ပီယူကင်နံပါတ်ဆိုတာရှိပါတယ်။အဲ့ပီယူကင်နံပါတ်
Google Photo တက်ကိုဝင်လိုက်ပါ first time ဝင်ရင်တော့ဒီလိုပုံစံယူပိုင်းတော့မပြောက်ဘူးเนาะဒါကကျွန်တော်ဝင်ပြီးသားမို့လို့ပါပထမဆုံးဝင်ရင်တော့ကိုယ့်ရဲ့ Gmail ID နဲ့ password ကို login ဝင်ရမယ် login ဝင်ပြီးမှဒီလိုပုံစံလေးပေါ်လာပါလိမ့်မယ်ဒီမှာပေါ်နေတဲ့ photo တွေ video တွေအားလုံးကကျွန်တော်တို့ရဲ့ဒီဘောเนาะဖုန်းထဲမှာပါတဲ့ original glory ထဲမှာပါတဲ့ဖိုတိုတွေဗီဒီယိုတွေကိုဒါဒီမှာလာပေါ်နေတာပဲဖြစ်ပါတယ်ကျွန်တော်ရှိသမျှ data တွေအလုံးကိုပက်ကက်လုပ်မယ်ဆိုလို့ရှိရင် home center တက်သွားလိုက်ပါပြီးတော့ turn on ပက်ကက်လို့နှိပ်လိုက်ပါပြီးတော့ original quality ကိုရေးမယ်ပြီးရင် confirm လုပ်မယ်ဆိုတော့သူကဒီမှာဗောနောဒီကိုယ့်မှာရှိတဲ့ data တွေကိုအလုံးကို synchronization လုပ်နေပါပြီအကယ်၍ဗောနောကိုကဒီကျမ်းမှာရှိတဲ့ data တွေအလုံးကိုဟိုကျွန်တော်တို့ backup မလုပ်ရှင်ဘူးကိုကတည်တံ့ရေးပြီးတော့ specific data လောက်ပဲကိုက backup လုပ်ခြင်းနဲ့ဆိုလို့ရှိရင်ကိုတင်းကျင်တဲ့ data ပေါ်ကို press လုပ်လိုက်မယ် selection option ပေါ်လာလို့ရှိရင်ကျွန်တော်တို့ကိုတင်းကျင်တဲ့ data တွေပဲလိုက်ရေးလိုက်မယ်ကိုတင်းကျင်တဲ့ data တွေပဲကျွန်တော်လိုက်ရေးလိုက်မယ်ရေးပြီးလို့ရှိရင်ဒီမှာ3 dot option ရှိတယ်3 dot option ကိုနှိပ်မယ် backup down ဆိုတဲ့ option ကိုတွေ့လိမ့်မယ်ထပ်နှိပ်လိုက်မယ်ဆိုတော့ဒါကိုရွှေ့ထားတဲ့ item တွေပဲသူက backup လုပ်သွားမှာပါကျန်တဲ့ data တွေကို backup မလုပ်ပါဘူး file တွေ folder တွေဖွင့်ထားတဲ့ data တွေကို backup လုပ်ခြင်းမရှိရင်ကျွန်တော် library ကိုသွားလိုက်မယ် library ထဲမှာကျွန်တော်တို့ file တွေလိုက်ပါတော့ data တွေအကုန်လာပေါ်မယ်ဥပမာကျွန်တော်ကဒီ file ကိုဒီ software file ကိုကျွန်တော် backup လုပ်ခြင်းရှင် software file နဲ့ဝင်လိုက်မယ်ပြီးရှင် data backup and sync ဆို option တွေ့မှာဒီကောင်းလေးကိုတစ်ချက် online မဆိုရင်ဒါ data backup နဲ့ဆက်လုပ်လို့ပါလိမ့်မယ်ဖုန်းလေးတူ channel file နဲ့ထုံးလေးတကောင်းပါပဲဥပမာကျွန်တော်ဒီ mind file မှာ mind file ကို data synchronization လုပ်ခြင်းလို့ရှိရင်လည်းတူတူပါပဲ backup and sync ကိုလေးကိုတစ်ချက်နှိပ်လိုက်မယ်ကိုဘာတွေ backup လုပ်ထားပြီလဲဘာတွေတိတ်ထားပြီဆိုတော့ကိုသိချင်လို့ရှိရင် home center နဲ့သွားလိုက်ပါ account storage ကိုဝင်လိုက်ပါဒီနေ့ဒီမှာလာပေါ်လိုက်ပါမယ်ဆိုတော့ကျွန်တော်တို့တဲ့15 GB မှာ863 MB ကိုတုံးထားပါတယ်။ဘာတွေလဲဆိုတော့ဘာတွေတုံးထားလဲဆိုတော့ကျွန်တော်ဒီ review and delete မှာအဝင်ကြည့်လို့ရတယ်။ဒါဒီမှာတော့ဘောနော်လက်ရှိတက်ပုံတွေကတော့ဒီကောင်တွေ store လုပ်ထားတယ်။ပြီးတော့ကျွန်တော် screenshot မှာလည်းဘာဓာတ်တွေကိုကျွန်တော် backup လုပ်ထားတယ်။ကျွန်တော်ဘောနော် backup လုပ်ထားတဲ့ data တွေကိုကျွန်တော်တို့မလုပ်တော့ဘူးမလုပ်ချင်တော့ဘူးเนาะကျွန်တော်ပြန်ထုတ်ခြင်းနဲ့ဆိုလို့ရှိရင်ကိုထုတ်ခြင်းတဲ့ data ပုံမှာ press လုပ်လိုက်မယ်။ပြီးတော့ကိုထုတ်ခြင်းတဲ့ data တွေကို selection လိုက်ပေးလိုက်မယ်။ပြောရရှင်ဒီမှာမိုက်ပုံးလေးရှိပါတယ်မူတူပိန်းနေအောင်နှိပ်လိုက်မယ်ဆိုတော့အလောင်းနှိပ်လိုက်မယ်ဒါဆိုပိန်းနေရောက်သွားပြီเนาะပိန်းနေရောက်သွားပြီဆိုလို့ရှင်မပြီးသေးပါဘူးသူကပိန်းနေကကျွန်တော်ရက်30အထိကိုဖြတ်ထားတဲ့ data တွေကိုလက်ခံလေးတယ်ဗျာเนาะအဲ့ဒီပိန်းနေမှာသွားပြီးသူဖြတ်မှ permanently delete ဖြစ်သွားမှာပါပြီးတော့ကျွန်တော်တို့ Google Photo ရဲ့ဗျာเนาะဒီ phone setting အပိုင်းကိုလည်းတစ်ချက်ကြည့်လိုက်မယ် notification တွေမှာရှိသမျှ option တွေကိုကျွန်တော်တို့ on လိုက်မယ် group similar face မှာရှိတယ်ကျွန်တော်တို့ face grouping option ကို option လေးကိုလည်း on ထားပေးဖို့လိုပါတယ်ပြော location မှာလဲ location source ကို on ထားပြီးဖို့လိုရပါတယ်ဒီ option လေးကို on ထားပြီးဖို့လည်းလိုရပါတယ်ဒီလောက်ဆိုတော့ကျွန်တော် Google Photo မှာ3x3 လေးကို basis လောက်တိချပြထားလုံးလောက်ပါပြီဆက်လက်ပြီးတော့ကျွန်တော် G Drive 3x3 လေးကိုပြပေးသွားမှာဖြစ်ပါတယ်သူလဲကျွန်တော် first time sign in လို့ရှိရင်ကိုယ့်ရဲ့ Gmail ID နဲ့ password လေးကို login ရင်ဝင်ရပါလိမ့်မယ် login ဝင်ပြီးသား login ဝင်ပြီးမှသာလင်းလို UI မျိုးကိုပြရပါလိမ့်မယ်စဝင်လာတဲ့ကျွန်တော် home center ကိုပြရလိမ့်မယ် center မှာတော့ကိုယ့်ရဲ့ save ထားခဲ့တဲ့ဘောနော document တွေကိုပြရလိမ့်မယ်ဒါကကျွန်တော် save ထားခဲ့တဲ့ document file တွေပါဒီရှိသမျှ file တွေကတော့ဒီ PDF ဒီ extension တွေထွက်လာပါလိမ့်မယ် file မှာဆိုရင်ကို save and backup လုပ်ထားတယ်เนาะ file folder တွေကို document တွေကိုတွေ့မြင်ရပါလိမ့်မယ်ထပ်ပြီးတော့ကျွန်တော် data တွေကို backup လုပ်ခြင်းလို့ရှိရင်ဒီ plus button လေးကိုနှိပ်လိုက်မယ်တော့ option 6ခုကိုပြရမယ်ပထမဦးကတော့ folder ပေါ့เนาะ folder ကိုနှိပ်မယ်ဆိုလို့ရှိရင်တော့ဒီ folder အလုပ်တစ်ခုကိုကျွန်တော် create လုပ်မယ် create လုပ်လို့ရှိရင်ကျွန်တော်ဝင်လိုက်မယ်ဝင်ပြီးတော့ကျွန်တော်ဒီမှာတော့ဘာမှမရှိဆိုတော့ folder အလုပ်ကြီးပဲ create လုပ်တာပေါ့เนาะအဲ့ဒီမှာကျွန်တော် data store လုပ်ခြင်းလို့ရှိရင်ခုန plus button လေးကိုနှိပ်မယ်ဒုတိယ option ဖြစ်တဲ့ upload ပေါ့เนาะ upload ကကျွန်တော် upload ကိုနှိပ်လိုက်တယ်ဆိုတော့ direct ဒီကိုယ့် original ဟို file manager တက်ကိုဝင်သွားမှာပါoriginal file manager ကိုဝင်သွားမှာပါအဲ့ရနေပြီကျွန်တော်ရှင်းပြ data တွေပေါ်လာလိမ့်မယ်အဲ့နောက်ကိုက page data ကို backup လုပ်စင်းနေဆိုတော့ဖြည့်လိုက်ပါမယ်ရေးပြီးတယ်ဒီမှာ selection ပေးမယ် selection ပြီးရတယ်မ selection ပေးလိုက်မယ် selection ပေးတယ်နဲ့ဒီဘက်ကအလုံး backup လုပ်သွားပါလိမ့်မယ်ဆိုတော့ဒီ option နှစ်ကတော့ဒီ upload နှိပ်လိုက်တဲ့နဲ့သူက direct ဒီ backup folder ထဲဝင်သွားမှာပါသူ direct backup လုပ်မှာပေါ့နော်ဒီ option နဲ့မှ 3D scan ကကျွန်တော်ပါလို့လဲဆိုတော့ဒီ scan ကိုနှိပ်လိုက်ရင်သူက phone camera အဆက်ကိုယူပြီးတော့ဒါ direct အဆက်လုပ်မှာပါဒီ photo ကိုတစ်ခါလဲသူကြီးဆိုင်မယ်ဆက်ပြီးရတယ်
ta photo takhale jai mai jai bi ja ne takhale save ma bano da right save lou da la bano okay da save bo thani me da right saving tu lou ni ba bi di naw da option auk ga tong ku ga raw di google dot raw google sheet raw google slide raw da ga tu ye di original site ma aku tong ju tha ma da ni di option ni ko tong lo ya ma ba okay ma sat lat bi jaw bano jano di g drive get set ni ne wo yau bi jaw le ma le da ji me backup resource option ma backup noun ko hnei lai da ne bano jano di g backup noun ko hnei lai da ne ko set da de data re ko backup lou da ma ba auk ma le backup detail ma di jaw chi da ne bano ba le backup lou tha bi so da ko le chi chu nai ne di clear cache ka raw no di camera cache file ni ko tu shin me nai ne cache file so la ko no khali phit ni le file folder ko pyo da ba pyu cache site ma le jano lo 250 mb law thi ko bae tha da ba chan ne ha re ko ma pyaung tha ma ne pyu no pyu di data uses ma only wifi ko da le di option me ko da le on tha pe ba naw mo so lo shin yin mwe wa ba le me mobile data ne so yin mo no di law so ne jano chi drive tong mo tong ni long law ba pyu no ko a long tabaw paw na le le me lo jano myaw le ma le okay ကျွန်တော်တို့ single log ချဖို့အတွက် phone ရဲ့ setting မြောက်ကိုဝင်လိုက်မယ် ပြီးတော့ဒီ feature လေးက security feature ဖြစ်တဲ့အတွက် ကျွန်တော် phone မှာပါတယ်ပေါ့နော် password နဲ့ security ကိုဝင်လိုက်မယ် privacy တက်ကိုဝင်လိုက်မယ် ပြီးတော့ ကျွန်တော်တို့မှာ sync log title လေး ਨੇ တွေ့ရပါလိမ့်မယ် ကိုယ် ကျွန်တော်တို့မှာ နှစ်ကပ် စလုံးကို sync log ချတာပေါ့နော် ကိုယ် ချခြင်းနဲ့ sync log ထဲကိုဝင်လိုက်မယ် ဝင်ပြီးလို့ရှိရင် ဒီမှာ log sync option တွေကို on ထားလိုက်မယ် on လို့ရှိရင်ပေါ့နော် ဒီ password installation ဘိုင်း တူ ပြလိုက်မယ် password installation ဘိုင်း မှာ password installation တုံးမယ်ပြီးရင်အဲ password ကိုမှတ်ထားပြီးပါ password အရင်ရေးကြည့်ပါတယ်အဲ့တော့ဆိုကျွန်တော်တို့ single option ပြီးသွားပါပြီ